လူကယ်ရီပွဲစများလိန်လေခေါ်ဆောင်မှုကြောင့်ထိုင်းနိုင်ငံအတွင်းအလုံးမရပဲထိုင်းနိုင်ငံမဟာချိုင်းမြို့အစော်နေအိမ်ချမ်းဝင်းအတွင်းပိတ်လောင်ခံထားရတဲ့မြန်မာနိုင်ငံသား55ဦးကိုထိုင်းနယ် AAC မဟာမိတ်အဖွဲ့တို့ပူးပေါင်းကယ်တင်ပြီးဒီကနေ့ဇူလိုင်လ22ရက်နေ့မှာမြောက်ရီမြို့သို့လာရောက်ပို့ဆောင်ခဲ့ပါတယ်မြန်မာနိုင်ငံဘကိုးတိုင်းတနက်ပင်ညောင်လေးပင်စတဲ့မြို့နယ်ရှိကျေးရွာများမှာမြန်မာနိုင်ငံသားများအားတရားဝင်အလုပ်လုပ်ရမယ်လို့ဆိုကာထိုင်းနိုင်ငံသို့ပို့ဆောင်ခဲ့ပေမဲ့အလုံးမရပဲမဟာချိုင်မြို့အစော်နေအိမ်ချမ်းဝင်းတစ်ခုအတွင်းလောင်ပိတ်နေရခြင်းဇူလိုင်လ18ရက်နေ့ကထိုင်းအာဏာပိုင်နဲ့ပူးပေါင်းကယ်တင်နိုင်ခဲ့ခြင်းဖြစ်တယ်လို့ AAC မဟာမိတ်အဖွဲ့ကကိုရဲမင်းကပြောပါတယ်ဘကူတိုင်းညောင်လေးပင်တို့တနက်ပင်တို့နယ်ဘက်တရားပေါ့ခင်ဗျာကျွန်တော်တို့ပတ်စုစာအုပ်တွေတော့လုတ်ပေးတယ်ခင်ဗျာ PJ ဆိုတဲ့ပတ်စုစာအုပ်တွေလုတ်ပေးတယ် MOU စနစ်ပုံစံမျိုးပေါ့နော်စင်တူရိုးမှာပုံသူပုံမရိုက်ပြီးတော့လုတ်ပေးတယ်ပြီးရင်5သိန်း6သိန်း9သိန်းယူတယ်အပြီးတော့ဟိုအတွင်းထဲမှာထိုင်းနယ်ဆက်ခိခိနယ်ဆက်ကနေပြီးတော့ခေါ်သွင်းလာတယ်ပြီးတော့အတွင်းထဲမှာဗီဇာမရှိဘူးဝပမဲမရှိဘူးအဲလိုမျိုးပုံစံနဲ့သူတို့နှစ်လကျော်တော့သုံးလနီးပါးတွေအလုပ်မရကြဘူးအချို့လည်းတစ်လကျော်တစ်လနီးပါးတွေအလုပ်မရကြဘူးအလုပ်မရှိဘူးအလုပ်မရှိဘဲနဲ့သူတို့ဒီကျွန်တော်တို့ဒီထိုင်းနိုင်ငံမှာအချိုင်ပေါ့နော်စမူစာကုန်းခရိုင်မှာအချိုင်နေမီမှာရှိတဲ့အဲကျွန်တော်တို့ဒီမြို့အစွန်ပြားပေါ့နော်မြို့အစွန်ပြားကကျွန်တော်တို့ဒီချန်ချန်ထဲမှာပေါ့ဒီအခန်းတွေထဲမှာပိတ်လောင်ထားတဲ့ပုံစံမျိုးထားထားတာပေါ့နော်ဘယ်မှမပြေးသွားပဲနဲ့အဲ့ဒါကိုကျွန်တော်အဲ့ဖွဲ့တွေကနေပြီးတော့ကျွန်တော်တို့ AC ဖွဲ့ကိုတည့်ရဲ့အဲဒီအလုပ်သမားတွေကပေါ့နော်ကျွန်တော်တို့ဒီဖက်ပြေလာပြီးတော့ကျွန်တော်တို့လာရောက်ပြီးတော့အမှုခွင့်တိုင်ကြားတယ်ကျွန်တော်ကသက်ဆိုင်ရာထိုင်းနိုင်ငံသူတို့လည်းစစ်သေးတာဒီရဆိုင်ကိုသတင်းပို့တယ်တိုင်းသူရဲတွေနဲ့မြေကန်ရဲတပွဲတွေကိုသတင်းပို့ပြီးနောက်ပိုင်းမှာအဲကျွန်တော်တို့ကအဲကျွန်တော်တို့ဒီအလုပ်သမားတွေကိုကျွန်တော်တို့ကတွားရောက်ပြီးတော့အကူအညီကယ်ထုတ်တာဖြစ်ပါတယ်မြောက်ရီပြန်လေကျိုးစိုးလက်ခံရေးစခန်းတို့ရောက်ရှိလာသူပဲခူးတိုင်းရက်ကန်လေးရွာသားတို့ကနေအတွင်ပိတ်လောင်ခံရတဲ့အခြေအနေကိုအခုလိုပဲပြောပါတယ်လူခေါ်တယ်ဆိုတော့ကျွန်တော်တို့ပတ်သက်6သိန်းခွဲပေးပြီးတော့ password တက်ရိုက်တယ်ဘ누구ပေးရလဲရဲရင်နိုင်အောင်ပေး password ရိုက်ပြီးတော့ password ရလာဟုတ်ကဲ့ password ကစာအုပ်မပေးပါဘူးကျွန်တော်တို့ data အဲဒီတော်လို့ရိုက်ပြီဆိုပြီးတော့ data ကျွန်တော်ပို့ပြန်ခေါ်တယ်ပြန်ခေါ်ပြီးတော့မှပကူရွေးကနေရောကျွန်တော်တို့တဝဲကားနဲ့တဝဲကားတင်ပေးလိုက်တယ်တင်ပေးလိုက်ပြီးတော့မှတဝဲကားနေပြီးမှတစင်ဘယ်လိုဟိုတဝဲကနေရောပွဲစားပြန်ချိတ်ပေးတယ်ပေါ့နော်ပြန်ချိတ်ပြီးတော့တဝဲပွဲစားမှတစင်ထီကြီးကိုပို့ပေးပါတယ်ထီကြီးဟုတ်ကဲ့ထီကြီးကနေရောမှကျွန်တော်တို့အဲဒီတို့တော့ထိုင်းနဲ့ဝင်ဖို့တခါမှခွန်ရိုးစားရောဘယ်လိုလဲခွင့်ပြုချက်ဟိုကပေါ့လောက်ပါသေးတယ်ဟုတ်ကဲ့6ရက်9ရက်စာခွင့်ပြုလောက်ပါလောက်ပါပြီးတော့မှလမ်းပို့တယ်ဆိုင်ရတော့ကျွန်တော်တို့ဘယ်လိုလဲကေတုံပေါ့ကေတုံဘလူလာကြောင်ဝင်နေရဟုတ်ကဲ့မာချိုင်းဘကေတုံအဲ့ဒီရောက်သွားတော့ညီလေးတို့ဟိုမလုပ်ရလားမလုပ်မရဘူးခင်ဗျာကျွန်တော်တလားကျော်ရေလုပ်မရဘူးတလားလုံးလုံးအဲ့ဒီမှာခမင်းကြတော့ဘယ်လိုတွေ့တာခမင်းကြတော့သူတရနေ့ရက်တော့သူပွဲစားအကျွေးရနိုင်နေရလေတရနေ့ရက်ဆိုတော့ကျန်တဲ့ရက်တွေကျန်တဲ့ရက်တွေကသူအကျွေးချတာအကျွေးပေးတာပါတလားလောက်ကြာတော့မှအဲ့လိုဘူးလို့ပေါ့ကောင်လေးတွေထပ်ပြီးသွားရောအဲ့ဒီ AC နဲ့သူချိတ်ဆက်ပြီးတော့မှညီလေးတို့လာခဲ့တင်တယ်ပေါ့အဲ့ဒီလာခဲ့ရတာတော့မရဘူးထားနိုင်ငံမဟာချိုင်မြို့အစော်နေအိမ်အတွင်းအလုံးမရပဲလာပေါင်းများစွာတောင့်တင်နေတဲ့မြန်မာနိုင်ငံသားများအားကဲထုတ်ရမှာထိုင်း DSI ထိုင်းစစ်တပ်လူကုန်ကူးမှုတားဆီးရေးရဲတပ်ဖွဲ့နဲ့အလုံသမားဆိုင်ရာကုညီဆောက်ရှောက်ရေးအဖွဲ့တို့ပူးပေါင်းပါဝင်ခဲ့တယ်လို့သိရပါတယ်လူကယ်ရီပွဲစားများရဲ့လင်းလဲခေါ်ဆောင်မှုကြောင့်ထိုင်းနိုင်ငံမဟာချိုင်ချန်ကြီးအတွင်းမှာမြန်မာနိုင်ငံသား108ဦးကိုကဲထုတ်နိုင်ခဲ့ပေမယ့်ယနေ့ဇူလိုင်လ22ရက်နေ့မှာအမျိုးသား35ဦးအမျိုးသမီး20ဦးတို့ကိုမြန်မာနိုင်ငံမြောက်ရီမြို့သို့ပို့ဆောင်ပေးခဲ့တာဖြစ်ပါတယ်ကျန်တဲ့53ရောက်ကိုတော့လာမယ့်ဇူလိုင်လ24ရက်နေ့မှာစတင်မယ်အလုရှင်ထောက်ခံရင်အလုလုတ်ကိုင်းနေထိုင်ခွင့်ရရှိမှာဖြစ်တဲ့အတွက်ထိုင်းနိုင်ငံကအလုခေါ်တဲ့လုပ်ငန်းရှင်တွေစီမားလုတ်ကိုင်းမှုထိုင်းနိုင်ငံတွင်ကြက်နေခဲ့ကြတယ်လို့သိရပါတယ်မြောက်ရီမြို့ကြောင်လုံးကြီးပြည်လည်နေရာချထားရေးစခန်းကိုရောက်ရှိလာတဲ့သူတွေကိုနေရရင်တို့အခမဲ့ပို့ဆောင်ပေးလျက်ရှိပြီးထိုင်းနိုင်ငံမှာအကြောင်းမျိုးမျိုးကြောင့်ပြည်လာသူနေစဉ်ရာနေချီရှိနေတယ်လို့သိရပါတယ်